မြန်လာပေါင်းနေပြည်စုံကြပါသေးရှင်လော့ကချောချန်နယ်ကပြန်လဲကြိုဆိုလိုက်ပါရနော်ကျွန်မကတော့တင်ဆက်သူဟိစေပါဒီကနေ့တင်ဆက်ပေးမှာကတော့ဝန်နေမြမရဲစကန်းကစကန်းမိုးရဲဦးစောနိုင်ဦးကဘိုးစောမနေညာကလာပြညာမ WDRF အပွဲက G6 တောင်းနဲ့ကတော်လိုက်လိုပွဲချင်းပြီးတင်ဆောင်သွားကြောင်းကိုဝင်ဆောင်မိခင်ကိုတပ်ဖြရာမှာလဲပါဝင်ခဲ့တဲ့မအူပင်ကအနေတဲ့ရဲ့နှစ်ဦးစလုံးဟာလဲကားတိုက်ခံရပြီးတင်ဆောင်ခဲ့တာဒူဝင်ကြီးအစ်တင်ဆောင်မှာလဲကော့ဘရာစစ်ချောင်းကိုတွားရောက်ပြီးဒေါ်လန်ရဲဘော်ရင်းနဲ့တွေ့ဆောင်ခဲ့တဲ့ဆိုတဲ့တဲ့နှုတ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ် ဒီတဲ့နေကြရလေးတွေမစားခင် YouTube ကကျမတို့လောက်ကိုချော channel လေးကို subscribe လုပ်ပေးထားကြဖို့လည်းမမေ့ပါနဲ့နော်ပထမဆုံးအနေနဲ့မန္တလေးတိုင်းဝမ်းရင်းမြို့မရဲစကံကစကံမိုးရဲဥသောနိုင်ဥခေါ်ပူသောဟာမနေ့ညပိုင်းကပြက္ခာခံရပြီးတည်ဆုံသွားကြတဲ့ရှိရပါတယ်အော်တိုဘာလ9ရက်နေ့လာဗိနေညာ9နိုင်အချိန်မေတီလာခိုင်ဝမ်းရင်းမြို့နယ်မြို့မရဲစကံကရဲဥသောနိုင်ဥခေါ်ပူသောဆိုသူယာယီစကံမိုးနဲ့နေတဲ့ကောင်းသောဟာတနနေ့6ရက်ကတော့ခံရတာကြောင့်ပွဲကျင်းမီတည်ဆုံသွားကြတော့လာရောက်ကြတော့သူများဟာလည်း WiFi အခွေကားဖြစ်ကြောင်းသိရှိရပါတယ် စကံမှုကိုဥညွန်ဝဲလပ္ပိတ်ဆိုင်ရှိမှာပြစ်တာလူအများကြီးဖြစ်သွားတာကိုပြစ်ထားတဲ့သူမသိရကောင်းလားဆိုပြီးခွေးတွေကတနတ်တွေပြစ်ဖို့ဆဲဆိုတော်တော်တောင်းညံသွားတယ်။ပြစ်ခတ်မှုဖြစ်တာကအမှတ်1ရပ်ကွက်ရုံရှိဥညွန်ဝဲလပ္ပိတ်ဆိုင်ရှိပထမကျွန်တော်တို့သတင်းကြိုပြောပေါက်တဲ့ထင်နေတာနောက်မှတနတ်တမှန်းသိတာလို့ဝန်နေမြူခန်တအူကပြောဆိုထားတာပါဆက်လက်ပြီး ARR အတိုင်းမအိုဝင်းမြူနယ်မှာလည်းအော်တိုဘား9ရက်နေ့ကမြို့မရေစကံက ਨੇ ရိနဲ့အိုဆိုင်ကစီးလာခြင်းကားနဲ့မြေနဲ့ချင်းဆိုင်တိုင်မီလို့နှစ်အူစလုံးတည်ဆုံခဲ့တယ်လို့သိရပါတယ် ရဲ့တော့ပြင်ခင်မောင်းလာချိန်မှာကားနဲ့မင်းချင်းဆိုင်တက်ခေရာကြောင့်နေရင်တူးပွဲချင်းမိသေဆုံးသွားခဲ့ပေမဲ့ကျန်တအူးကတော့ရန်ကုန်ဆေုံကြီးမှာအရေးပေါ်လူနာပြည့်ကူတော်မှုခံယူနေချိန်မှာပဲထပ်မံသေဆုံးခဲ့တာလို့ရဲတပ်ဖွဲ့နဲ့နေဆက်သူတွေသိရပါတယ်တယောက်ကပွဲချင်းမိတဲ့နောက်တစ်ယောက်ကရန်ကုန်တက်ကုနေရေးထပ်ဆုံးတာသူတို့နှစ်ယောက်စလုံးကမတ်တင်နေမောသေဆုံးတဲ့အမှုမှာပါဝင်တဲ့သူတွေပါလို့လုံခြုံရေးအမျိုးဖော်လို့တဲ့အမျိုးသမီးတအူးကအရေးအရေးတိုင်းကိုပြောကြားထားတာပါသေဆုံးသူတွေကမတ်တရက်ခွဲနေတဲ့အောင်ပြွေးနေတဲ့ တူရကြအောင်လို့ဖြစ်ကြပြီးနှစ်ဦးစလုံးမှာကိုဝင်ဆောင်မတ်တင်မောလင်းကိုရဲစခန်းမှာတည်ဆုံတဲ့အထိဝိုင်းရိုက်နေတဲ့အထဲမှာပါဝင်ခဲ့သူတွေလို့ရဲတပ်ဖွဲ့နဲ့နှီးစပ်သူတို့ကဆိုပါရယ်ကိုဝင်ဆောင်မတ်တင်မောလင်းကိုရဲစခန်းမှာတည်ဆုံအောင်ရိုက်နှက်ခဲ့သူတွေတဲ့ကရဲအရာရှိတဦးလဲကားမောက်ပြီးလည်းနဲ့နှံယူချိုးတာတွေဖြစ်ခဲ့သေးတယ်လို့ဒေသခံတွေကပြောဆိုခဲ့တာပါဒီတဲ့တင်နဲ့ပတ်သက်ပြီးဖြောက်စိကျဲဆိုတဲ့အကောင်ပိုင်ရှင်ကလည်းကိုဝင်ဆောင်မိတ်ခင်ကမွေးပွားလာတဲ့ကလေးငယ်ကဆရာဝန်လားအင်ဂျင်နီယာလားအဆောင်ဆရာလားဒါမှမဟုတ်ဖျားတာတော့ရဟန်းတန်းကတော့ စာတပ်ပိတက်အကုန်ဖြစ်မလာနိုင်ဘူးလို့ဘယ်သူပြောနိုင်မှာလဲခုတော့ဝွကျွေးဆိုတာနောက်ဘဝမှာကုဘူးမကောင်းမှုကိုနေ့စဉ်နဲ့အမျှကြိုးလွန်နေကြတဲ့လူတစုတစ်ဖွဲ့အထက်သဘာဝတရားကြီးကအလိုအလျောက်တရားစီရင်နေပါပြီဆိုတာလာရောက်မှတ်ချက်ပေးထားတာပဲဖြစ်ပါတယ်နောက်ဆုံးတစ်ဆပ်ဖြစ်နေတဲ့သတင်းကြောင်းအရကတော့ဒူဝင်းကြီးအီတင်သာမကော့ဘရာစစ်ချောင်းကိုလူဂရိန်တွားရောက်ပြီးဒေါ်လန်အေးရဲပေါ်ရင်းနဲ့တွေ့ဆုံခဲ့ကြောင်းသိရပါတယ်ဒီသတင်းကိုလည်းအောက်တိုဘာ9ရက်နေ့မှာကော့ဘရာစစ်ချောင်းကဗိုလ်မှူးချုပ်ကအတည်ပြုပြောဆိုခဲ့တာပါ အန်ယူဒီဒူးဝင်ကြီးဧည့်သက်ဆောင်မှကျွန်တော်တို့ရဲဘော်တွေတွေ့ဆုံမိတ်ဆက်ပွဲလေးလုပ်ဖြစ်ခဲ့ကြပါဗျ။တည်ကျဉ်နာလေးတွေမိချပြောကြပြီးအဋ္ဌုံလေးတွေကိုရဲဘော်အသီးသီးကပြောပြကြကြပါဗျ။စီဒီအန်ပြုတ်ထုတ်ထားတဲ့ကျွန်တော်အကိုအတွက်လဲဒူးဝင်ကြီးဟာအကျိုးချောင်ပြောပြပြီးအခုကြီးဆောင်တဲ့အခါဒူးဝင်ကြီးမှာချက်ချင်းပဲလိုအပ်တဲ့မှတ်တမ်းတွေယူပြီးပြည်အောင်ဂျူသားဆောင်ရပေးမယ်လို့ကတိပေးထားတဲ့အတွက်ဝမ်းသာခြင်းနဲ့မိပါတယ်လို့ဆိုထားတာပဲဖြစ်ပါတယ်။အဲဒီနောက်ကော့ဘရာစစ်ကြောရဲ့ရဲဘော်တွေနဲ့ဒူးဝင်ကြီးဧည့်သက်ဆောင်တို့ဟာအမတ်တွေမဒန်တပ်ပုံတွေကိုရိုက်ခဲကြတာကိုလည်းတွေ့ရှိရတာပါ။ ဒီတဲ့တဲ့ချင်းရလေးတွေကတော့ဒီလောက်ပါပဲရှင်အားလုံးပဲကိုရော့စိတ်ပါချမ်းသာကြပါစေရှင်